ကိုစိုးမင်းမိသားစုတည်တံတွင်ပိုင်ရှင်မော်တော်လေးလားဟုတ်တယ်နော်ကျွန်တော်တို့စတူဒီယိုပေါ်ကားစားအချိန်မှာသူ့ရဲ့ဆိုင်ဟာကျွန်တော်တို့ရဲ့အောင်မြေဘူမိနဲ့တာကျွန်တော်ဒီလိုပြောတယ်နော်ဘာလို့ဆိုတော့သူ့ရဲ့နေဟာနေကျွန်တော်တို့အကုန်ကုန်တီးနာမည်တွေကြီးကုန်ကြတာနောက်ဆုံးစူပါစတာလိတီးတဲ့ဟန်ငွေထွန်းလေးသူ့ရဲ့ဆိုင်မှာတယောက်တည်းကြိတ်ပြီးတော့မှစန်တနာတွေကူသူရှိရနေလေချင်းကျိုးပြလိုက်တာသူလည်းစူပါစတာဆိုပြီးတော့အခုလည်းအော်စတြေးလျမှာတအားအခြေအနေကောင်းပြီးတော့လေးရဲဒီမှာ musician တင်ပြနေနိုင်နေပါရဲ့နော်ဟန်ငွေထွန်းစူပါစတာလေးကတတိယလို့ပြောတာပါအဲ့တော့ကိုစိုးမင်းရဲ့ဒီမိသားစုပြည်တံတွင်နေရာလေးဟာအခုမှပြန်စဉ်းစားမိတယ်တကယ်ပဲအဲ့ဒီနေရာလေးကအောင်ကြီးလေးဟုတ်တယ်ကိုမောင်လေးလည်းရှိတယ်အဲ့တော့ဟုတ်တယ်ကျွန်တော်ရှိတယ်ဟုတ်တယ်ဇော်မင်းကြီးရှိတယ်ဂီတာဦးရင်မင်းမလက်ရှိတယ်စိုးပိုင်လည်းရှိတယ်ဇော်မင်းလေးမြို့ထက်နောက်လူရှိတယ်ဝေမို့ကျော်ရွှေရန်တော်မီကျော်နိုင်အောင်ကိုလာကိုလုံးရှိနော် you name it ဟုတ်တယ်အကုန်လုံးအဲ့တော့သူဆိုင်ရှိမှာအကုန်လုံးကျွန်တော်တို့ရဲ့စုရပဲစကားတွေဝိုင်းခွဲပြောကြတပည့်တွေတော့ကြတီးနေတာလေမင်းစောနေစောအောင်ဟုတ်တယ်ဟမ်စိတ်သူတသိမ်းမောင်ဆင်းသူဝန်ခင်အောင်ကိုလေးလွင်ဒါတော့မမိသလောက်နော်မမိကုန်းလာပြီးကြံခဲ့တာတွေတော်တော်များအောင်မယ်အဲ့ဒါကိုစိုးမင်းနော် next generation နေလဲကျွန်တော်တို့စဉ်စဉ်ပြောင်းခဲ့ပြီးပြီအဲ့တော့ကျွန်တော်တို့နဲ့အတူတူ studio တမိုင်းဘလို့ဆိုတာ तू ကကျွန်တော်တို့နဲ့အများကြီးပိုသိနေတယ်တချို့ကဏ္ဍတွေမှာနော်အဲ့လိုနဲ့မိတ်ဆက်ပေးတာအဲ့သူတချို့ဟိုခုနေ့ကပါကျွန်တော်မင်းမနဲ့ဘလို့တွဲခဲ့တာလေစုပ်ပိုင်နဲ့ facility ရပါလေညာလေ तू ကအကုန်မှတ်မိတယ်လေ stage ပေါ်မှာလည်းကျွန်တော်တို့ဘလို့တီးတယ်ဘလို့ဆိုလဲဘယ်နေရာမှာဘာပွဲကိုဘလို့တီးတယ်ဆိုတာ तू ကုန်တီးတယ်နောက်တီးကိုကြော်မှုလို့ဘာလို့စိုးမင်းနဲ့ချင်းတစ်ပုတ်ဆိုနေတယ်နော်ဟုတ်တယ်နော်စိုးပိုင်ရဲ့ CD မှာလေမစိန်ကနဲ့မစိန်ကနဲ့မစိန်ကမော်ဒီကိုဘေးအဲ့ဒီမော်ဒီကိုဘေးဆိုတာ reggae တချင်းတစ်ပုတ်ဟုတ်တယ် top 10နဲ့ကနာမည်ကြီးတချင်းတစ်ပုတ်ဒါကိုစိုးမင်းကကိုသိန်းနာမှရေးပြတာကြော်မှုပဲလေကိုကြော်မှုရေးပြတယ်သူဥပဒေရှိမှတွင်းတာလေနော်ဟုတ်တယ်စိုးပိုင် CD တွေမှာပြောတာအဲ့ဒါမှတ်မိတယ်လား stage show လုပ်တာကျွန်တော်စိုက်မှာ1970ကောင်းကောင်းမမိတာပေါ့အဲ့မှာစုံဆိုင်ရှိမှာကျွန်တော်တီးတာလူစုံမဲ့အဲ့ဒီတော့စုံမဲ့နော်ငင်းကြီးတွားငါပြီးထိုးလုပ်တယ်ဟုတ်တယ်လေအဲ့တော့မင်းဗီဒီယိုရင်းလို့စရိုက်ဒါပေမဲ့လူစုံတယ်အဲ့ဒီတော့စုံတယ်ကိုလာကြည့်တော့လက်ကဝိုက်တန်းတိုင်းလို့ကုန်ပါတယ်စုံပါတယ်ဆိုမင်းတို့တိုက်က free show ကျွန်တော်ညာဘက်မှာစိတ်ရညာဘက်မှာဖြီးလို့တက်ကောင်းတယ်နေရာလေးကအဲ့မှာကျွန်တော်မှတ်မိတာမူစာလည်းတီးတယ်နော်တီးတယ်လေမူစာ EC နဲ့တီးနဲ့ဒီကနာဒီလိုကျွန်တော်နားတော့မှာနော်ဟုတ်တယ်တီးတယ်အောင်ကလာလည်းပါတယ်အောင်ကလာတို့လည်းတီးတယ်အောင်ကလာလည်းတီးတယ်မော်တော်လေးလားနော်ဟုတ်တယ်မှတ်မိတယ်အဲ့ဒီတော့ဗီဒီယိုဖြစ်မတော့လို့ဗီဒီယိုတွေပါလေနော်ရိုက်တိုင်းမှတ်တမ်းအဲ့ဒီဟာတွေမပေါ်သေးဘူးလေမပေါ်သေးတော့ဗီဒီယိုရိုက်ထားသေးတယ်ဗီဒီယိုမရိုက်တာဘူးရိုက်ထားတယ်ဘယ်လိုဝိုင်းလေအဲ့ဒါနောက်မှအေးလေအောင်ကလာတို့လည်းလုပ်တဲ့ပွဲအဲ့ဒီရှင်းပါပဲကိုသိန်းနိုင်လို့ကိုသိန်းနိုင်အဒီကပြေးတာလေကျွန်တော်အဲ့အငွေမြန်လုံးတွင်းတော့ဟုတ်တယ်လေတော့ဘယ်ကိတက်မုံနဲ့ကင်မရာမဲခေါ်တာရှုံးလို့ပြောတာကိုတော်မင်းပြောဘယ်ကိတက်မုံနဲ့ယူလာပြီးတော့ရော်ကော်ဒီမှာဓာတ်ပုံလေးရိုက်ထားတာလေကိုသိန်းအောင်ပေးလိုက်နော်အပြင်အဲ့ဒါစုပိုင်နဲ့ဇော်မင်းစောက်တယ်မှာဓာတ်ပုံတွေကတော့မရှိတော့ဇော်မင်းစောက်တယ်မှာပါဒါတော့ပြီးရင်အဲ့ဒီရှင်းကြအဲ့လိုပဲပြန်လာ